မြေမြုပ်မိုင်းနဲ့စစ်ကြံလက်နက်ပစ္စည်းတွေရဲ့လူသားတွေတရိษံတွေအပေါ်ချင်းချောက်မှုအန္တရာယ်ကအလွန်ကြီးမားပါတယ်။အဆိုးဆုံးကအသက်သေးချေပျက်စီးတဲ့အထိဖြစ်စေသလိုခန္ဓာကိုယ်အစိတ်ပိုင်းတွေဆုံးရှုံးပြီးမတန်ဆွမ်းဖြစ်တာပြင်းပြင်းထန်ထန်ဒဏ်ရာရတာတွေဖြစ်စေပါတယ်။အဲ့ဒီလိုရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေတည်းမကပဲအသက်ရှင်ကြံခဲ့သူတွေဟာစိုးရိမ်ထိတ်လန့်တာစိတ်ဖိစီးတာလုံခြုံမှုမရှိသလိုခံစားရတာစိတ်တက်ကြတာစတဲ့စိတ်ပိုင်းဆိုင်ရာထိခိုက်ခံစားမှုတွေလည်းဖြစ်စေပါတယ်။လူမှုဘဝထိခိုက်မှုတွေလည်းရှိပါတယ်။အသက်ရှင်ခဲ့ပေမဲ့မတန်ဆွမ်းဖြစ်သွားတဲ့အခါအိမ်ထောင်ပြုဖို့သားသမီးယူဖို့အလုပ်အကံရဖို့စတဲ့အခွင့်အလမ်းတွေကိုပါကြီးမားစွာတက်ရောက်မှုရှိစေနိုင်လို့ပါ။ဒါကြောင့်မလို့မြေမြုပ်မိုင်းနဲ့စစ်ကြံလက်နက်ပစ္စည်းအန်ဒီရတွေနဲ့ပတ်သက်တဲ့ဗဟုသုတတွေကိုကိုနေထိုင်ရာပတ်ဝန်းကျင်မှာမျှဝေပေးရင်ချစ်ခင်ရသူတွေကိုပောက်ကွဲလက်နက်ပစ္စည်းတွေရဲ့အန်ဒီရတွေကနေကာကွယ်ကြရအောင်ပါ။